healthy ဖြစ်ဖြစ်နဲ့ break up လုပ်လိုက်တာဗျာဒီတော့မှာအခုချိန်မှာကျွန်တော်လည်းသူ့ဘော respect ရှိတယ်ကျွန်တော်သူ့ဘော respect ရှိရဗျာဟုတ်တယ်မှာဂျားတွေကအားတွေကတော့ဒါတွေကတော့ဟိုဒီမှာဂျားဂျားထိုးဗောဗျာဂျားထိုးတွေကတော့နောက်တော့ဗောဟုတ်အတားတစ်ခုနဲ့ကိုနာရောက်လာသူတွေမရှိတော့တာကျေးဇူးပဲအဲ့ဒါဗောဂျားထိုးကောင်တွေပြောချင်တာဗောအဲ့ဒါစောက်ယူတွေအများကြီးပဲကျွန်တော်အဲ့သူ့ဘက်ဝင်ကျင်မှာကျွန်တော်ဘက်ဝင်ကျင်မှာစောက်ယူတွေအများကြီးပဲအဲ့အဲ့ကောင်တွေကျွန်တော်ပြောချင်လို့ပါဟုတ်အဲ့ဒါအနေပတ်သက်ပြီးတော့ကျွန်တော်ဟိုဘလို့ဘလို့ပြောရမလဲဟိုအာကျွန်တော်ဟိုဆိုရှယ်မီဒီယာပေါ်မှာလည်းနှစ်ယောက်လုံးတင်တာအဲ့ဒါပဲရှိရပါဟုတ်အဲ့ချက်လဲထွေးထူးမရှိဘူးပြီးတော့ဟိုဘလို့ခေါမလဲအာသူနဲ့ကျွန်တော်နဲ့ဟို break up ဖြစ်သွားတဲ့ဟာလဲအဲ့လိုပေါ့နော်သူများရဲ့ထင်လို့အဲ့လိုရုပ်ဆိုးကြီးတန်တဲ့break up တော့မဟုတ်ဘူးညာအဲ့လိုဘာလို့ဆိုတော့ဟိုတယောက်နဲ့တယောက်ကဟိုတည့်ရမလားစိတ်ဆိုးစိတ်ကောက်ပြီးတော့ငါစိတ်ဆိုးတယ်နင်းကငါမချုပ်ဘူးနင်းလည်းစိတ်ဆိုးတယ်ငါလည်းနင်းမချုပ်ဘူးတဲ့အနေထားနဲ့မဟုတ်ဘူးဗျာတည့်ရမလားဟိုတွဲလာတာလည်းအကြာကြီးဆိုတော့ကျွန်တော်တို့ဘက်ကျွန်တော်အဲ့လိုပေါ့နော်အာညှိလို့ညှိရကြတယ်ညှိလို့အဆင်မပြေတော့ level တစ်ခုချိန်တစ်ခုဖြစ်တဲ့အတွက်အားလုံးဟိုဘယ်လိုခေါ့လဲဟို healthy ဖြစ်ဖြစ်နဲ့ break up လုပ်လိုက်တာဗျာတည့်ရမလားအခုချိန်မှာကျွန်တော်လည်းသူ့ဘော respect ရှိတယ်ကျွန်တော်သူ့ဘော respect ရှိရဗျာဟုတ်တယ်မလားဂျားတွေကအားတွေကတော့ဒါတွေကတော့ဟိုဒီမှာဂျားဂျားတို့ပေါ့ဗျာဂျားတို့တွေကနောက်တော့ဟုတ်ညင်းလို့ဆက်ဆံရေးကတော့ဟိုးရတာသားတော့ရှိရအခုတော့မရှိတော့ဘူးအဘွားကတော့ဒီလိုပဲပေါ့တော့ဖြစ်ချင်တိုင်းတော့မဖြစ်ဘူးလေကျွန်တော်လည်းဖြစ်ချင်တိုင်းမှမဖြစ်တာဟုတ်အဲ့လိုပေါ့ပရိသတ်တွေလည်းဖြစ်ချင်တဲ့ဟာလည်းဖြစ်ချင်မှလည်းဖြစ်မယ်မဖြစ်ချင်တဲ့ဟာလည်းဖြစ်မှာပေါ့ဒါကတော့ဒီလိုပါပဲဟုတ်ဝေမမှုတွေကတော့ဒီလိုပဲပေါ့နော်ဟိုအားလုံးကတော့သိရမလားဒီဆိုရှယ်မီဒီယာပေါ်မှာတွေ့ရတဲ့ဟာတိုင်းပဲပြောကြမှာပေါ့နော်ဒါကတော့မသိမှမသိတာအဲတချို့ကျွန်တော်နဲ့sorry အဲကျွန်တော်နဲ့အဲ့လိုပေါ့နော်အဲလက်ပွန်းနီပေါင်းတဲ့လူတွေတော့မှကျွန်တော်ဟိုအဲ့လိုပေါ့အဲတည့်ရတာနဲ့ပြောရတဲ့လူတွေရှိသေးရပဲကျွန်တော်အဲ့တော့ဟိုမတည့်ရလူတွေတော့ပြောပါစီတော့ပေါ့ဘာမှမပြောဘူးတော့ဟုတ်ရှင်းပြရတာလည်းရှိမှမရှိတာအကြီးကိုဒါပဲလေကျွန်တော်ပြောရတဲ့အတိုင်းဆိုရှယ်မီဒီယာမှာတင်တတ်ရဟာပဲလေဒီဟာပဲရှိရဆိုဟုတ်ဟိုရှောက်ပြောနေပါအဲ့အကြီးကတော့အရန်တိတာပါတယ်အဲ့ page ကအဲ့လိုပါလေမန္တလေးကဘာရှောက်အာနေတည့်ရမလားအဲ့အောက်တန်းသားတွေပါအဲ့ကောင်တွေကအဲ့လိုပေါ့အမှန်ပွင့်လင်းပြောရရင်တော့တည့်ရမလားโอ้ยพี่อ่ะติ่มล่ะกูติ่มอ่ะคือ Facebook ก็นี่ป่ะเราตีได้มั้ยล่ะกูสตาร์สีจอญาดิ S ดิวินเลยสออะไรอขึ้นอ้าวอยู่ภิ้วป๊อกไว้ให้ชอบตีนน่ะမျိုးสมเลยตีได้มั้ยล่ะไอ้ตอกนี้ป่ะเนาะเดี๋ยวมาไม่ตื้อดีกว่ากูเราอะคือล้อเลยป่ะกูไม่รู้ข้อมันเลยเฉยๆบาญาตระกาเนเจอร์กวาซีบ้าไม่สนใจดูป่ะเออถ้าเรายีบูยาป่ะเนาะยีบูยาป่ะဟုတ်โหไม่รู้ข้อมันเลยตะชู่ไอ้โหမျိုးเนี่ยแหละอยู่เลยชื่อตะชู่แหละโหตีได้อยู่เลยชื่อไอ้ทีก็တော့โหไม่รู้ข้อมันเราအဲမဖြစ်နိုင်ဘူးလို့ထင်တဲ့အချိန်တစ်ခုအချိန်ပေါ့နော်ဟိုပြောမယ်ဆိုဗျာဟိုပြောရမယ်တော့ဟိုရှေ့ပါတယ်ကျွန်တော်ရေးရဆာလို့ပါပဲဟုတ်ပြောရလဲရှေ့ပါတယ်ဒီလိုပဲဗျာဟုတ်ဒီလိုပဲဆိုတာဟိုကျွန်တော်အလုပ်တွေတော့အများကြီးကျွန်တော်ပို့လို့ဖြစ်တယ်ဟုတ်အဲ့ဒါကလေဟိုဘယ်လိုခေါ်မလဲချိုးတွေကအခုမှ net ထူးတလေကြီးမြင်တာအရင်ကလည်းကျွန်တော်ဆိုလိုသွားဆိုရဲပွဲမှာလည်းအဲ့လိုပဲသူ့ bike ကိုကျွန်တော်ဖြတ်ထားခဲ့ရတာလေဒါသူဆိုလိုဆိုရဲခါမှာကျွန်တော် bike တွေဖြုတ်ထားခဲ့ရတာဒါမျိုးတွေကကျွန်တော်က version နဲ့ထုတ်ထားပြီးသားလေโชว์มาซูโบตะจาวเลยอะราจารย์ก็โหตึกพี่ย่อไอ้ลูกว่าตูไม่ใช่หรอไม่บ่าวไอ้ลูกย่อตึกไม่ทู้อ่ะอะราเย็นท้ายมาเว้ยဟုတ်ဖြစ်ဖြစ်ပါတယ်ဟုတ်ဘယ်လိုခံလာလဲဆိုတော့ဟိုကျွန်တော်ခဏပြောသူပဲเนาะ तू လဲကျွန်တော်เนี่ย तू เนี่ยไอ้ลูกเนาะ healthy ဖြစ်ရဲ့เนี่ย break up လုပ်တာဖြစ်တယ်ဆိုတော့ तू လဲကျွန်တော်ပေါ့ဘယ်လိုခေါ့မလဲလေးစားမှုရှိတယ်ကျွန်တော်လဲသူ့ပေါ့လေးစားပါတယ်ဟုတ်အခုညကျွန်တော်ပြောလဲဘာထူးมาလဲခင်ဗျကျွန်တော်ပြောကျွန်တော်ဆဲပါဘောအဲ့လိုမျိုးလည်းမဟုတ်ပါဘူးအဲ့လိုမျိုးလည်းမဟုတ်ပါဘူးအဲ့ဒါအရင် 2% ဖြစ်သွားပြီပြင်ဆင်ထားခဲ့လေဆိုတော့အမ်အများကြီးပဲပေါ့နော်ဟိုအဲ့လိုပဲဟိုကျွန်တော်ကျွန်တော်နဲ့အဲ့လိုတိုင်ပင်နေရာညှိနှိုင်းတာအများရောအများကြီးပေါ့ဗျာဒါပေမဲ့လည်းအဲ့လိုဖြစ်သွားတော့လည်းဖြစ်ပြီးတော့လည်းဖြစ်သွားတယ်ပေါ့ဟုတ်ဒါလည်းအားလုံးနှစ်ခုတစ်ယောက်လုံးကောင်းပါတယ်ဟိုသူလည်းပို့ပြီးတော့အဆင်ပြေသွားပါတယ်ဟုတ်ကျွန်တော်လည်းအဲ့ဒါဟိုသိရပါတယ်ဟုတ်ဟုတ်ဒီလိုပါပဲဟိုကသူအဆင်ပြေရင်တော့ကျွန်တော်လည်းအဆင်ပြေပါတယ်ပေါ့အဲ့ဒါပေါ့ဂျားတို့ကောင်တွေပြောချင်တာပါအဲ့ဒါစောက်ယူတွေအများကြီးပဲကျွန်တော်အဲ့သူ့ဘက်ဝင်ကျင်မှာကျွန်တော်ဘက်ဝင်ကျင်မှာစောက်ယူတွေအများကြီးပဲအဲ့အဲ့ကောင်တွေကျွန်တော်ပြောချင်လို့ပါဟုတ်အဲ့လိုမျိုးကြီးတော့လည်းမဟုတ်ဗျာအဲ့စကားကိုအဲ့လိုပေါ့နော်တခြားတယောက်သွားမင်းလဲသူလည်းအဲ့စကားကြီးကိုလက်မခံဘူးကျွန်တော်လည်းအဲ့လာကြီးတော့တိတ်တော့ဟိုဘယ်လိုခေါ်မလဲဟိုမှန်တယ်လို့တော့မထင်ဘူးပေါ့အများတိုင်းမှန်တယ်လို့တော့မထင်ဘူးဘာလို့လဲဆိုတော့နှုတ်တယောက်စလုံးအာတွဲခဲ့ကြတယ်ချစ်ခဲ့ကြတယ်လေဟုတ်တယ်မလားဟိုလက်တွဲဖို့လည်းရည်ရွယ်ခဲ့ကြပါပဲကျွန်တော်အဲ့အင်တာဗျူးတွေမှာရှိတယ်တဲ့မှာဟိုအာတစ်သက်လုံးလက်မတွဲဖို့ရည်လည်းပဲမေဘာလို့သက်သုံးနေတွဲလဲဘာညာတာကအဲ့ဒါကြီးကလွန်ခဲ့တယ်ဟိုးရေဝိုင်းစုခိုင်သိမင်္ဂလာဆောင်တော့ဟာကြီးဗျာကြားလာတယ်ကျွန်တော်လက်ကလေးပဲရှိတယ်သူလက်ကလေးပဲရှိတယ်ဒါပေမဲ့အဲ့ဟာကြီးကိုတည့်ရမှာမသိရင်ကျွန်တော်မနေ့တည့်ရပဲထပြောလို့ထားကြီးတယ်ပေါ့နော်ကျွန်တော်လည်းအများကြီးအာဟိုဘယ်လိုခေါ့မလဲကျွန်တော်အာ Facebook မှာရေးထားလို့ပဲပေါ့နော်အများကြီးတော့တိဆောက်နေတာပဲဒါပေမဲ့လည်းဟိုဘယ်လိုခေါ့မလဲအာ
ี่ตรงนั้นลุยจ้าหรอพี่เตรียมละเตรียมเอาด้านตัวลุยใหญ่ฉันก็จะช้าเนี่ยมาลุยเนี่ยโอ้เนี่ยโอ้ทุกคนเลยนี่ได้เนี่ยคัดเคบ่เนาะจะต้องอะไรจีละน้องก็นี่มีอะไรที่ลูกพี่ตัวอะไรบ่เนี่ยมุกบ่าวไปแล้วป่าวฉันก็ไปมาแล้วไอ้ลูกบ่เนาะโอ้ลูกคนเลยฉันก็ไปมาแล้วลูกบ่ฉันก็พยายามลุยเลยสิเดตุ้บมาเลยสิมาบ่เนาะโอ้ไม่ใช่ก็ไม่ใช่เช่นนี้ใจจ้าใช่ใช่ใช่อยากกวยใช่ใช่กวยจ้าบ้าบ่ด่าบ้าไปบ้ามาหูเบี้ยวมาอีด่าท่าบ้านยาตระกาอะไรเยอะติดดอกสายนี่เลยครับฮีบ้าแล้วสุดอ่ะดูยังตัวมาสุดอ่ะป่าเราป่าเราบ่แต่ไม่เลยเป็นได้ไหนเลยเนาะดีเชียงเราดีลูสุดอ่ะดีลูไว้บ่ครับดีใจมาไปฉันว่าเราดีใจมาไปสุดอ่ะขนาดเบี้ยวตัวเนาะฉันเลือดเนี่ยไอ้ปูเบี้ยวเลือดเฉดถ้าเช่นนี้เลยเลือดเฉดบ่เนาะปูเบี้ยวนั่นแหละกูแบบเช่นแท้ปูยาวครับตู้ลูนั่นใส่มาบ่เนาะแล้วบ่เนาะตู้นั่นด้วยแกลูอ่ะอะไรไปอยู่เซมบีรู้แล้วนี่มาบ่ถ้าได้นี่ชิมมาหมดบ่นี่ดูเลยผิดตะบาไปเฮาจောက်บ่เจ้าเลยไม่จောက်บ่แต่ว่าชื่อแล้วไม่ชื่ออยู่เนาะบ่จောက်รู้สู้จองซอรี่ยาได้เฉยเลยบ่แม่บ่ฮู้เออโดนนิดๆนะก็ดีโหลไปขนาดจะเราบอกอยู่บ่เนาะโหติ๋ยล่ะด่าก็ไม่รู้คงเลยชิชิจาได้จ่ายจ่ายกวยจ่ายด่าดิบ่เนาะชิชินาแล้วผิดไม่ชินาผิดด่าดิบ่เว้ยเฮาด่าก็โหผิดตัวไอ้ตัวแล้วใส่ไม่กล้าอูบ่เนาะใส่ไม่กล้าก็โหเรารู้อับริสอรี่ฮู้บ่แหละปริตติบ่เนาะเฮาตรุผิดเช่นใดมาผิดเลยสิบ่ก้าวมาอูแต่แม้แต่เลโหอะก้าวซุเนาะณีไทบ่ล่ะณีไทนี่บ่ดีนี่ตะจันมาอารมณ์แม้สิทธิ์จํามาจินกุ้ยฉันน่ะจินเลยปี้สงมาสิโหลสุตองไปบ่ได้